ဒီကရက်အစိုးရဟာမဲတမမတမမှုများပြုတ်လုပြီးဒီမိုကရေစီစနစ်ပေါ်မှာပြည့်ရပြုတ်ခဲ့ပါတယ် NLD အစိုးရရဲ့အဆိုပါမယုံမသားလို့ဆောင်ကဲမှုတွေကြောင့်လက်ရှိကျွန်တော်တို့အစိုးရအနေနဲ့ဒီမိုကရေစီစနစ်ပေါ်မှာရိုးသားမှုများပြန်လည်ဖြစ်ပေါ်စေဖို့အကောင့်ထဲပေါ်ဆောင်ရွက်ခဲ့ခြင်းသာဖြစ်ပါတယ်ရုရှားနိုင်ငံရောက်အာဏာသိမ်းမြန်မာစစ်ကောင်စုဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကအာဏာသိမ်းရတာဟာဒီမိုကရေစီကိုကာကွယ်ရတာပါဆိုတဲ့ကဲတင်ရှင်ပုံစံမျိုးနိုင်ငံတကာစင်မြစ်မှာပုံဖော်ပြီးပြောဆိုခဲ့တာပါ။ဇွန်လ23ရက်နေ့ကမော်စကိုမြို့မှာပြုလုပ်တဲ့6ချိန်မြောက်လူညွေးဆိုင်ရာအစည်းအဝေးမှာအာဏာသိမ်းတဲ့လို့ရက်ကိုဗိုလ်ချုပ်မူကြီးကကာကွယ်ပြောဆိုခဲ့တာဖြစ်ပါတယ်။မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဗိုလ်လုံးမှုဆောင်အဖွဲ့ဝင်တူဦးဖြစ်သူဦးအောင်ကြည်ညွန့်ကတော့ဒါဟာအခြေမြင့်မရှိတဲ့ပြောဆိုချက်သာဖြစ်တယ်လို့အခုလိုတုံ့ပြန်လိုက်ပါတယ်။အဲ့ဒါအခြေမြင့်မှမရှိဘဲနဲ့အခြေမြင့်မရှိတဲ့အကြောင်းကနံပါတ်1ချက်ကပါလဲဆိုတော့အခုရွေးကောက်ပွဲရဲ့ရလရဲ့အခြေအနေပြောမှုအပေါ်မှာမူတည်ပြီးလို့ရှိရင်ကြည့်လိုက်ရင်ရွေးကောက်ပွဲမတိုင်ခင်မဲဆွယ်စည်းရုံးရေးကာလတက်လျှောက်လို့မှ COVID-19 ရှိနေတဲ့ကြားထဲကနေပြီးတော့ NLD ပါတီအနေနဲ့တရားဝင်မဲဆွယ်စည်းရုံးရေးကိုတောင်းမှပြပြပြမလုပ်ရမလုံနိုင်သေးတဲ့အနေထားမှာမာကိုကပြည်သူတွေတရားလုံးကနေပြီးတော့အုပ်အော်တောင်းနေတဲ့ဗမာပြည်မှာရှိတဲ့တိုင်းဒေသကြီးနဲ့ပြည်နယ်အားလုံးမှာဝိုင်းဝန်းပြီးတဲ့အခါကျတော့ထောက်ခံကြောင်းသူတို့ပြည်သူကပြည်သူချင်းကိုပြန်ပြီးစည်းရုံးသွားတဲ့အနေထားမျိုးတွေဟောရှိနေပြီးသားတွေ့ရတယ်။အဲ့ဒီအနေထားမျိုးပေါ်မှာမူတည်ပြီးတော့မဲမတမာမှုလှုပ်เสียအကြောင်းဘာမှမရှိဘူးဆိုတာတင်းတင်းရှားရှားရှိပြီးသားဖြစ်တယ်။မဲမတမာမှုဆိုတာကရှုံးမဲ့လူတွေကနေပြီးတော့အကြံဖန်လို့ရတဲ့စာမျိုးပဲဖြစ်တယ်။ဒါကြောင့်မလို့ပြီးခဲ့တဲ့ရွေးကောက်ပွဲမှာမဲမတမာမှုလှုပ်ခဲ့တာက NLD နင်းနဲ့လှုပ်ခဲ့တာလည်းမရှိသလိုလှုပ်เสียအကြောင်းလည်းမရှိပဲနဲ့ပြည်သူတွေကိုယ်တိုင်ကပြီးခဲ့တဲ့အနေအထားမျိုးကြောင့်83ရာခိုင်နှုန်းလောက်ဒါအမြင့်ဆုံးနဲ့တောင်ပြိုကမ်းပြိုအနိုင်ရခဲ့တာဖြစ်တယ်။ရွေးကောက်ပွဲဝင်စရာမလိုပဲနဲ့25ရာခိုင်နှုန်းရပြီးသားဖြစ်တဲ့စစ်တပ်ကကြားဝင်ပြီးတော့ကြဝင်ပြီးတော့အာဒါရွေးကောက်ပွဲမှာမဲစင်းနေမှားပါတယ်ဆိုပြီးတော့အာနာတင်းရတယ်ဆိုတဲ့အခြေအနေမျိုးဟာဟိုဖြစ်နိုင်ကြရဟိုစဉ်းစားမယ်ဆိုရင်ဘယ်လိုမှအကြောင်းယုတ်တိခိုင်လုံခြင်းမရှိတဲ့ဒါအကြောင်းပြချက်ဖြစ်တယ်2020ထွေထွေရွေးကောက်ပွဲဟာမဲစင်းမာရွေးမှုတွေရှိတယ်ဆိုပြီးယုတ်တိမရှိတဲ့အကြောင်းပြချက်တွေနဲ့စစ်တပ်ကဖေဖော်ဝါရီလ1ရက်နေ့မှာအာနာသိမ်းခဲ့ပါတယ်ဒါပေမဲ့ဒီလိုမဲစင်းမာတယ်မဲမတမာဘူးဆိုတဲ့သက်တည်တွေကိုကမ္ဘာအလယ်မှာချမပြနိုင်ပဲနဲ့အခုလိုနိုင်ငံတကာစင်မြင့်တက်ပြီးဒီမိုကရေစီကတင်ရှင်တပွဲပြောဆိုခဲ့တာဟာမိုးချိုးပစ်တာကိုထမ်းလက်နဲ့ကာတယ်လို့ပဲလို့နိုင်ငံရေးလေလာသုံးသက်သူဦးတန်းစွန်နိုင်ကမှတ်ချက်ပြုပါတယ်ယူဝိဇာကနာစကားထွက်တယ်ဆိုတဲ့စကားလိုပေါ့ဗျာနော်တကယ်ကတော့ဒီဘူဂျုံဝီမဲအွန်လိုင်းတို့အနေနဲ့ကတော့ဟိုဒီမိုကရေစီကတ္တနာကိုသူတို့ကကိုစားပြုပြီးတော့နိုင်ငံတကာမှာအရှက်မရှိတော့ပြီးတော့ဖွဲ့ဆိုရှင်းလင်းပြတာတကယ်ဟာတော့အတော်ကြီးစရာကောင်းတဲ့ဟိုနိုင်ငံကြီးဟိုပြကွက်ပဲလို့ကျွန်တော်ယူဆပါတယ်ဒီစစ်ကောင်စီဟာဘယ်လိုမှဒီမိုကရေစီကိုကိုစားပြုနိုင်တဲ့ဟိုအင်အားစုမဟုတ်ဘူးဒီမိုကရေစီကိုနားလည်တဲ့ကောင်တွေလည်းမဟုတ်ဘူးတော့လည်းနေရှိလို့ရှိရင်တိုင်းပြည်ကိုအုပ်စိုးလို့ရတယ်ဆိုတော့အလွန်ညံ့ဖြစ်နေတော့ကျွန်တော်တို့ဘရီးဇစ်ခေအမြင်လောက်ရှိတဲ့အုပ်စုဝင်ကနိုင်ငံတကာသွားပြီးတော့နော်ဒီမိုကရေစီမှာနော်ရိုးသားမှုလိုတဲ့ဘာညာပေါ့ဗျာနော်အဲ့ဒါကြီးကလူကြီးကြီးဖြစ်တာပေါ့ဗျာတကယ်ကတော့ဒီသုံးတုံးတွေသုံးတော်တာမိုးရိုးပြည်ကထမ်းလင်းနေခါမှာနော်သူအာနာယူပြီးတော့အာနာရခြင်းနဲ့ကိစ္စကိုကြောက်ရှာတဲ့အခါမှာဒီရုပ်ောက်ဘွယ်ဟာတော့တရားမမျှတမှုတရားမမျှတမှုဆိုတာကလည်းအခုလက်ရှိလည်းသူလည်းမပေါ်ပြနိုင်ပါဘူး။တော့ရေးပြီးတော့လုံကနန်းအင်းနဲ့ရှောက်ပြီးတော့မဲဆယ်တန်းလို့ဘာလို့ဆိုရတယ်ကိုသူ့လူတော်ကြီးဒီရုပ်ောက်ဘွယ်ကော်မရှင်တို့ဘာလို့ကဒါမဲ့အဲ့ဒါကြီးကမချမကြရဲပါဘူး။အစ်စ်စင်းမခံရဲပါဘူး။နော်။အဲ့တော့ရိုးသားမှုမရိုးသားမှုတော့ဒီပြည်ရဲ့ရေကောက်ပွဲကယူတာမှုရှိမရှိဘူးတော့အဲ့ဒါအတွက်ချပြစရာအကြောင်းချက်လက်သူတို့မှဘာမှလည်းမရှိဘူးဒီနေ့လုံနေတဲ့စစ်ကောင်စီကလုံနေတဲ့ကိစ္စကဒီမိုကရေစီယူတာမှုတည်ဆောက်နေတာမဟုတ်ဘူးဒီမိုကရေစီကိုဖျက်ဆီးနေတာဖြစ်ပါတယ်ဒီမိုကရေစီစနစ်ဆိုတာကိုကျွန်တော်တို့ဟိုဗမာပြည်ကနေအလုံးစုံပပျောက်သွားအောင်
ဆရာနာရှင်စနစ်သက်ဆိုးရှင်အောင်လုပ်နေတဲ့အလုပ်ပဲလို့ကျွန်တော်တို့ယူဆပါရခင်ဒီပြည်တော်မှာနေတဲ့မဲဆန္ဒရှင်တူဦးကလည်းဆရာနာသိမှုဟာဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ရဲ့အာဏာမက်မောမှုနဲ့စီးစိမ်ကိုကာကွယ်ဖို့အတွက်သာဖြစ်တယ်လို့သူ့ရဲ့အမြင်ကိုအခုလိုပြောပါတယ်။ဒီ NLD ကမဲမတမှုလုပ်တယ်ဆိုတာကသူ့အနေနဲ့အကြောင်းပြချက်တစ်ခုပဲ။တကယ်လို့တကယ်ဟိုမဲမတမှုလုပ်တယ်ဆိုလို့ရှိရင်ဆိုတာကဥမာမဲယုံအပဘလောက်ပဲနှုတ်နေရမဲယုံအမဘလောက်မှာမဲမတမှုဘလို့ဘလို့လုပ်ရတယ်ဆိုတာကိုသူအခုတိတက်တင်မပြနိုင်ဘူးလေ။ဒါပေမဲ့မဲမတမှုဆိုတာကြီးကသူ့အနေနဲ့အကြောင်းပြချက်တက်တက်တစ်ခုပဲလို့ထင်တယ်လေ။တကယ်ကတည်းကတော့သူအာနာကိုမမောလို့သူကစီးစိမ်တွေကိုကာကွယ်ခြင်းလို့လှုပ်တာတခုပဲလို့ပဲသူကတော့တွတ်တာပဲအာနာကြီးဒေါ်ရိတ်ဒေါ်ရိတ်ဆရာနာသိမှုကိုကန့်ကွက်ပြီးလက်မော့ထွက်ဆန္ဒပြသူတွေကိုစစ်တပ်ကရဲရဲဆက်ဆက်ပြစ်ခတ်နေနေခဲ့တဲ့အတွက်ပြည်သူ900နီးပါးတေဆုံးခဲ့ပြီး9000ကျော်ဖမ်းဆီးခံထားရပါတယ်ဒါကြောင့်ဆရာနာရှင်ကိုဆန့်ကျင်ဆန္ဒပြတဲ့လူငယ်တွေဟာအာနာရှင်စစ်တပ်ကိုပြန်လဲတိုက်ခိုက်ဖို့စီရီလေးကျင့်နေကြသလိုတချို့နေရာတွေမှာတိုက်ခိုက်မှုတွေစတင်လှုပ်ဆောင်နေကြပါပြီခင်ဗျာ။